တော်တော်များ66ခုနတ်တော်လာဇံတဆက်၄ရက်နေ့ပေကူတိုင်းပေကူမြို့ဥဒ္ဒံမြို့တိချမ်းမြေမြေကျောင်းနယ်တွင်၌တေတုတော်ရှင်ကပ္ပသာသနာပြုအက္ခမဟာပဏိတမာစီစာတော်ဘုရားကြီး၏တတိပဋ္ဌာန်ရှုမှခொနရက်တရားပါသခန်းဝဲတွင်တရားအလုံးကျင့်ကြံကြိုးကိုအားထုတ်ခံနေကြကုန်သော ဉာဏ်သာမဏေယောဂီသူတော်စင်တို့ဤသီလကုန်သမာဓိကုန်ပညာကုန်တို့ကိုအာရုံပြု၍ဤနေ့တနေ့တာဆုံးအလှူရှင်ငံကုန်မြို့အလုံမြို့နယ်နန္ဒာလန်းနေဘဝတသုံးကိုလုံးသွားပြီဖြစ်တော်တကကြီးဦးမြင့်သိန်းကိုရည်စိုးပြီးတော့ယောဂီဦးတောင်းတင်တော်ခင်ဆိုးမိသားစုတို့မှတနေ့တာဆက်ကလူသားပါတယ်နဝကံမအလှူတော်ငွေကြ3000ကိုလည်းပဲ ကာကြီးတို့ရိမ်းမိတော့လူတန်းနဲ့ကုသိုလ်အဆုစုအဖို့ပါကတို့ကိုရေသက်သွန်ချအပ်သည်ဓမ္မသဘင်တရားဝဲရှိရာတို့တရားလူခံရာရောက်ရှိလာကြကုန်သောမြို့ကောင်းတာမြို့ကောင်းသမီးပေါင်းသူတော်ကောင်းတို့အားဓမ္မဒါနအမတဒါနအနေအဖြင့်ပေးလူခေါ်ကြအပ်သည်ဝိတ္တရှသတ္တောလို့ဘုန်းကြီးတို့ဘုရားလောင်းတော်ကြီးရဲ့ဘဝဖြစ်တော်စဉ်တစ်ခုပါပဲ ဝိသျှဇတ်တော်ကိုအလုံးတရားချင်းစေကောင်းဝင်တဲ့သူတော်စင်များမှတ်မိလွယ်အောင်ယမနာမလေးပြုတ်ပြီးတော့ပေးထားတဲ့တရားကောင်းစင်ကရဲရဲသာလှူတကြားကိုလိမ့်မယ်တဲ့ပါတရားတဲ့လေရဲရဲသာလှူတကြားကိုလိမ့်မယ်လို့အမည်ပေးထားတဲ့ဝိသျှဇတ်တော် ဘုန်းတော်၆ပါးသခင်သားမြို့ဘုရားရှင်ကိုရောမြတ်ကြီးကိုရောတေသောလက်အုပ်ချီမိုးရှိခိုးရဲ့ဓမ္မသဘင်စတင်ပွညာရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်လေးကိုအာရုံပြုနေပါဘုရင်ကဓမ္မဒနာပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားချီးကျူးကိုရောပူဇော်အပ်တဲ့နာမည်ကာရဖရာရှိခိုးဖြင့်ဘုရားရှိခိုးမူသောရဲ့ဓမ္မသဘင်စတင်ပွညာရအောင်တိန
ဒီတော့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 
تارومي لارومي هو أليلي يومي رومي ماني رسيكو كانتاو أني يمجدو مبيه فين لنشن بيدو يالي آو كران كران دو لورو ساندا خودميا غوبشيما دومي سيقا يلي أوري داونيو ساوكوما لونغا لونغا تربو لايوي سنسي مقوان كرونا شيبشي بيوشا بابي دي داو ساندقونا داندميا ألونديا اي ميادبشي اي بتما اي جي اي دا أليليغو ترو إيوا مبيا مبوا ساسما نيدو بولاني إي ميار إي داكو بيدا تكيدو تينغا ميادو مونيغو دوميشي هو دوكو روبشي أو سورو مدو ميا سوابيا إي موكاو بومبان توني لامي يوني كيدو ليا باتي موشي ميا نارودي تابازان دوناو ميادو سادا شنيادو توي توي لوري نادي بيماريني كري غرامكاو ميا بيالا دي تدوا ساسادو اي منام بوكالا تو مكاي بي مو سو سايكاي فولاي بامي سوري سيكو كندام بيروما ممو نيكا مو كاي باندا دي كدو كيمي ني دي سومي شينغو
كران كران دو بوغو دادو ومانا ميادو اي آدا ساناغو مانوان تاو چنجو بيولا بيودا بابي اي دي دو كيلي دامي پيغا سيوي بوميري لاو بوياوني پو يو جو ميا بولوني جواني جاري دادو وانا دادو گو เอเมยะเจ้าเอบองสงสวนอิฏฐะอัชชะมะโกเตโรเตยะยองจีไถ่ไถ่ลีล้วยจันสีโตอาเปตนะโรมุระปะเวอิไอตะโกไอตะริยะธรรมยะตะติริกะมะปะยัตตะมิบงโนฉองลีโตภิญสุญญานิสิระหุโต ตบงโจวติระโกเอจีกงจินญีล้วยกะวะแลแลลามิยองญีโอสวะตอโทเมสวะพะยาศิงกุรุเมจีติเมพะยาตะบิรออิเตตมะกังเตเตยานะปะริตาปองสุรโกงโนอิติตะเกโกตะระตวินอะมยะเตนิยุกันตวินขออุข้องบ่อ ၌ ကြဝလာအနန္ဒနိုင်လုံးလုံးခတ်သိမ့်သတ္တဝါတွင်ကိုမအတန်တန်ပူပန်ဆွဲတဲ့ကိုစေရလက်ခင်ပါစေမေအတန်တန်ရန်ခတ်သိမ့်တို့ ကြောင်းငါတိန်လို့ငြိမ့်ပါစေ เอตังคะพุทธโหจามิตรทาพุทธโหจามิตรทาวาระตัมมาเวสัจจวะลาอนันตนายลุงลงขันธ์ไถ่นัพพะมาตรี โกมาตันตังภูวันสวยเดโกมาตันตังภูวันสวยเดโกสิยะเลกินมาสิโกสิยะเลกินมาสิเวอะตันตังยังคะไถ่โตจองกาไถ่โลใหญ่มาสิใหญ่มาตันตังภูวันสวยเด ໃສສິນແຍແລກິນມາສິໃສສິນແຍແລກິນມາສິສິນແຍກົງຄັນໄນບານັງສິນແຍກົງຄັນໄນບານັງສັມຍານໄນບາສິເອດາກາເອດາກາພຸດທະໂຫຈາມິດາທາ ว่าเดตัมมาเวตัพพิติโยวุวะสันตุตกะระโกวินันตตุมันติพุนตันตระยะทุกขิติกายุโกภวาตัพพิติโยอลงสงโนเบวะยอกันอันเนเรหุตะเมียปองโตติวิเวสันตุช่องล้วยเปี่ยวเปี่ยจะบาสิกงตกะสะตกะเตยันติละกองโยโกสะกะอนายอกันติละกองวินันตตุเปี่ยวเปี่ยบาสิ อันตรายอันตรายปองโตติมาบวนตุมะจำไม่ยอกจะบาสิกงเลทุกิทุกิตังโกสิทธิ์นะพยาจำมาฉันตะวันตาจะกงนี้ဖြစ်ရွယ်
Tika yuga daya tango chola naija kondi Pawadu pawadu gausa madhuipse naija vase kondati Metta adhita Metta patanamya piyubiro Dine swanu morana jirecha tamadvingo poiro satyamiro pamare เราเคลียร์เอาชาทาพี่ก็อีเสถัยในแม่อิริยาปกโกเปลี่ยนเปียงท้ายลูกทีนี้ข้อแม่วิตชะสัตว์เด้อบาซัดเด้อเยเยตาหลุตะจาปูเลยแม่บาเตยาบาเลยเยเยตาหลุตะจาปูเลยกุตุกามุลุเตเนี่ยมาต้นสุต้นสุไม่ลุบาเน่กุตุกามุก็เยเยตาหลุบา มันมีอย่างใดต่างกันมันมีอย่างใดต่างมาที่ว่านักเอาเนี่ยมีอะไรสาวสาวเชิงก็ขยันบาร์เรสุราห์พยายามเล่าหนอวิทยาศาสตร์เทพบุญกันแต่เด็กยากเลยนะสาเกน่าปฏิบัติเกน่าพิจารณาเดียวขยันเดี๋ยวจะพัฒนาเกี่ยวว่าปัตตาโตธรรมดาดีนะสาเกน่ายันนาตรงเดิม การกันเยจูโกมโยโกยงจีมันดีพี่ยงจีเนี่ยยิ่งเช่นด้วยส่วนจะเป็นการลุ่นเช่นเจ้าขยอสาพิสิอสงตองลมมาปงเบกงขันยาจินละเก่าปริบอกินาสายวัวยิ่งจะมายินเนี่ยยิ่งอัดด้วยยามเปียเพ่เสสเอเมียดงสวยยาจินเจ้า ขยอสากงขังยาจินดีละก้าวพิจารณีน่าจะมีเบี้ยเบี้ยอัตวัยตัวเบี้ยที่เจ้าไม่เอ็นไอ้เบลอันเดรจ้าอยากเวียเบี้ยสียาจินเจ้าขยอสาพิสิเอสงตองลมมาบ่งเวกงขังยาจินดีละก้าวอิดีอิโดขยาสีวะอุสาเอ็มมามันนับเบี้ยเบี้ยบงสังกงขังจินดี เดียวดงโยดงจ่าดงบาดูบาบีดีเดียวโทลูกงสากงพี่เจ้ากงหูอากงดงบาทุเดียดูดิ่งปัทมะขยวันตราชเวลังเป็นลูกเดียวกงขันเชิงโบดาเลยธรรมะจัดดีนะดานะเดียจิมากงเอ็นติมิบิดาเตยมุพยามยาดี ปัจจันโตอกาวสงอตันสงปฐมสงเยโลชวนปยงจิตาปิติชาละยะอภิญญาโลกะรันทุจิงกาอองมิเมสิตโตอตันโตภิอ๋อทุพพกาติจุเยชีจุโรมุอัปปาเวสะติ ที่เดินนารอกะบาปโยตัวดารงสุยแล้วก็ลุดาริสิบวาชาจาเร่ชาลุยาเร่สิบวาหาอกงตุมโยเน่กงเน่อกงมันเนี่ยมโยนามัดเด็กกะลูโลกงนานามัดเนี่ยกะมิมิสายเต้าเย่เนยเย่ไทยเย่จามาเย่ด้วยกงนากะนามัดเนี่ย นามาตรงกับมีเหล่าโลเลกงเนเรยีมโยโลเลกงเนเรตะโคโคโลเลกงเนเรตาดมีเดมาเลยมาลุตาดมีเดอเมริกันโซตาโซตมีโซนิเพชรสีโลเลกงเนเรเมเนกับมาเดียนเต็มไปโลเลกงเนเรเอราเลปุยโรปีนัยชาจีดามาชาโลยาดาปิสีมาต้องชากงช่องบาชาโลยาดา ต้องชากงจองบาลูโลกงนังโลภะมาเตชะมะพิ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 บาลูโลกงนังโลภะม
ကိုပစ္စည်းကိုမလိုချင်လို့ကိုပစ္စည်းပေါ်မှာမတွေ့တာလို့မနှစ်သက်လို့
ไอ้ปิสิบ่มาตั่วตันนี่แหละโลภตัณหาโกตัดพี่แล้วฐานะก็หมดเลยเลยไล่ตาชิชิ้นตั่วจ้าโหโลหลูโลกုံตัวละหาโลภเหงิงจองเนี่ยโลภมันผิดพูดเนี่ยนอกจากกูโซว่าต้องโลกုံนาโลภมาตัณหาผิดจองมาโลภมา ตนาผิดจ้องบาตนาผิดจ้องบาตองโลกุณาโลภมาตนาผิดจ้องบาเอ้อล่ะนี่น้าเลี้ยงปุ้ยรู้อุปมาเล็กตะคู่ပြောมั้ยตองเนี่ยตองเนี่ยสรุปว่าอเวอสาแกสีเด้มาอเวสาตั้วเลยสะโดษัยนี่อเวสาเล็กแท้ๆတွေ့อ่าဒီอเวสาเล็กงาย้ายเห็นก้าวมาเวต้วย้ายเห็นก้าวมั้ย ဒီဝိဇ္ဇာလေးနဲ့ငါနဲ့လိုက်တယ်အဝိဇ္ဇာလေးဝဲလာတယ်ဝဲလိုက်တော့ပတ်စံကုံသွားတယ်အဲ့ဒီဝဲလာတဲ့အဝိဇ္ဇာကိုအိမ်ရောက်တော့ဝတ်ကြည့်တယ်ငါနဲ့လိုက်သားပဲဘေးကလူတွေကိုလည်းပြောတယ်ဟဲ့ဒီအရှင်လေးငါနဲ့လိုက်တယ်လိုက်သားလိုက်သားကြီးလို့တအားကောင်းတာမလေးပိုတော်ကချောလာသေးတယ်ပိုတော်မနှုတ်သွားသေးတယ်နေဘေးကနေပြီးတော့ဝိုင်းပြောတော့အဲ့ဒီပြောတဲ့ဇာတ်ကားကိုကြားပြီးတော့
ထိုနည်းတို့သာပဲအဝိဇ္ဇာတစ်ခုကိုပြောရင်ဇာနာတွေဘုန်းကြီးတို့နားလဲတော့အိမ်တွေအိုးတွေတိုက်တွေကားတွေစိတ်တွေရွှေတွေအဲ့ဒီသုံးဒီပစ္စည်းတွေကိုဝယ်လို့ကုံသွားသမျှကုံသွားသမျှတော့ပတ်စံနေဒီပစ္စည်းတွေပေါ်မှာကြီးပြီးတော့တာယာတွေ့တာတဲ့တဏှာလောဘဖြစ်တယ်တဲ့လူလို့ကုံသွားတာကလောဘမဖြစ်ဘူးလူလို့ကုံသွားတာကဘာမှဖြစ်တယ်။နောက်တစ်ခုဆိုမယ်ပရိသတ်ရေဘေးကြောင့်ကုန်းနာဒေါသမှာဒေချာဖြစ်ကြောင်းပါဘေးကြောင့်ကုန်းနာဒေါသမှာဒေချာဖြစ်ကြောင်းပါဘေးကြောင့်ကုန်းနာဒေါသမှာ တေချာဖြစ်ကြောင်းပါတေချာဖြစ်ကြောင်းပါကိုယ်မှာသခိုးဝင်ခိုးတယ်ရှိတဲ့ပြည့်စုံတွေကုန်ရောကုန်တော့သခိုးကိုကျေးဇူးတင်နေလားဒေါသဖြစ်နေလားဟုတ်ရှိတဲ့ပြည့်စုံဆိုတာအဲ့ဒီလိုဘေးကြောင့်လဲပဲကုန်တတ်တယ်တက္ကະတက္ကະမီးလောင်နေမီးလောင်နေကိုယ်ရင်ကလောင်တော့မဟုတ်သူများအိမ်ကလောင်တော့ကိုယ်အိမ်မှာပါသွားပါသွားတာဘာဖြစ်တော့ဆိုတော့အမလီမီးများပေါ့ဆလိုက်ရတာအခြေစမ်းတို့တို့ချောင်းတို့ချောင်းင
เอ้มีเบิดโยมีเบิดตะโกเบิดธรรมะเบิดไอ้นี่โลเบิดမျိုးจ้องเลยเป็นชาดาเลยสีบัวองค์สาริก็กုံมาดิธรรมะเบิดไอ้นี่โลกုံน่ะโธตาผิดตัดดิบาผิดตัดดิเตมีโลสิลูกုံซากုံเบิดจ้องกုံสุดะอกုံ3မျိုးเดมะนมัจจิตอกုံก็တော့ขวัญโยมไปได้ลောบะกูตัดตาลောบะไม่ผิดตาเตจาเลยซาโลกုံน่ะวิโลกုံน่ะดิก็တော့ลောบะผิดเด เบี้ยจ้องกุนาเรก็โทสะผิดดิเนี่ยเตยเบยตวามะเลยเด้โสจิซ้ํามาโลภะเนตาโลภะเนตาเตโทขะเตโทขะยอดตาปิฏฐายวาโลภะเนตาเตโทขะยอดตาปิฏฐายวาโลภะเนตา เตโทขะยอดตาปิฏฐายวาเอลောบะสิทธิ์เนี่ยน่ะเตตวายเห็นเปตะติปิฏฐาบုံโหยောက်มั้ยเนี่ยเบบုံเนี่ยแหละนอกตะกูโซบาโดทาเนตาเตโทขะยอดตาเนยยวาโดทาเนตาเตโทขะ ยอดตาเนยยวาเอดอตาสิทธิ์เนี่ยเตตวามั้ยส่วนแล้วเป็นเนยปีโกตวามั้ยแก่ดิတော့กုံญิ้นตုံးမျိုးတဲ့မှာဘုရားရှင်ကိုရောမြတ်ကဘယ်လိုအကုံမျိုးကိုရှင်းမောတော့မူတုံးဆိုရင်တေတံထိုလှူကုံစာကုံဘေးကြောင့်ကုံဟုအကုံသုံးမှာထိုတရားတို့တွင်ပထမခယောဝါတရံရှင်လံပေလူတန်း၍
gong khan chen go da la yin dhamma da di na dhana daya chi ma gong in ti mi bi ta dhana daya chi ma gong in ti mi bi ta daya mu phaya miya di padadho akkau zong adha zong parama zong ye lo shun byong ji da bi di phya la ye abhya bhya lo gada thau sin kha ao miya miya say do adhan do phya ထောဘောကတိကျွေချီကျွတော်မူအပ်ပါပေတည်းအေဘုရားရှင်ကိုရောမြတ်ကပထမကုံချင်းကိုချီးမွမ်းတယ်လူလို့ကုံတာဘုရားသာရုခေါ်တယ်လူလို့ကုံတာဘုရားဘာလို့လဲဘုရားရှင်ဒီနေ့ယောဂီတကကြီးကုသောင်းတင်တို့ဓမ္မကြီးဒေါခင်စိုးတို့သာသမီမြေတစုတို့ တနေ့တားတဲ့ယောဂီတို့ရဲ့သီလကုန်သမာဓိကုန်ပညာကုန်တွေကိုအာယုံပြည့်ရလှူတဲ့အလှူမျိုးကိုမြတ်စွာဘုရားရှင်ကိုရောမြတ်တာတတ်တော်ထေရှားရှင်းနေအောင်မယ်ဆိုရင်တဲ့ဘုရားသာထုခေါ်တယ်ဘုရားဘာလို့မလဲလှူလို့ကုန်တာဘာဖြစ်လို့ကုန်တာလှူလို့ကုန်တဲ့အလှူမျိုးကိုဘုရားရှင်ကိုရောမြတ်တာတတ်တော်ခေါ်တယ်ကိုယ်တိုင်လည်းပဲပြေသာတည်းလှူခဲ့ဘူးတဲ့ဘယ်တော့မှရုံးဆိုရင်ပါရမတိပြီ ပြမရမင်းသီနံစောစံနေတဲ့အချိန်ဘုရားအလောင်းတော်ဒီဂရေစစ်စဲကျွမ်းဝါချမ်းသာတဲ့ဝိတ္တရှသတိဘုရားအလောင်းတော်ရဲ့နာမည်ကဝိတ္တရှသတိဘုရားအလောင်းတော်နာမည်ဘယ်သူတဲ့ရတောတရားအလောင်းနာမည်ကဒုက္ခဝတိတဲ့ရတောတရားနဲ့ဘုရားအလောင်းတော်အဲ့ဒီဘုရားမှာ ဝိဒ္ဓရှာတထေကြီးနဲ့ဒုက္ခဝတိတဲ့ဒါပေမဲ့လို့ပေတ္တတည်းရဲ့အဲ့ဒီလို့သူတို့ပါရဏသီပြီမှာဂရေရှိစေကျောဝါချမ်းသာတဲ့တထေဇနီးမောင်နှံဖြစ်တော်လဲပဲသာသနာတော့မရှိဘူးတဲ့ဘာမရှိဘူးတဲ့သာသနာမရှိဘူးဆိုရင်ယဟန်သာမဏေယောဂီသူတော်တိလရှင်ရှိပါမလားမရှိဘူးမရှိပေမဲ့လို့ ဖယားသားတော်တန်ဃာတော်တွေမရှိပေမဲ့လို့နေတိုင်းအလှူပေးတယ်မန္တချောက်လုံးနဲ့မန္တဗနဲ့လုံးနဲ့မန္တချောက်လုံးထိုးပြီးတော့မန္တတလုံးတလုံးနဲ့တသိန်းကိုတသိန်းကိုနေတိုင်းခမင်းနေဟင်းနေချဲပြီးတော့အလှူကြီးပေးတာလူတွေအလုံးကိုမလုံးရအောင်အလှူပေးတာအဲ့ဒီလိုကြီးကြီးကျယ်ကျယ်ကြီးသာသနာပအခါမှာ လူတော့လှူနေတဲ့သို့တော့အလူကံပုဂ္ဂိုလ်ကဘုရားသားတော်တန်ခါတော်တွေမဟုတ်ဘူးယောဂီသူတော်စင်တွေမဟုတ်ဘူးရိုးရိုးတာမှလူတွေကိုလှူနေတွေးနေပေးနေတာတနေ့6သိန်းကုန်ကြီးလှူနေတာခြားနာတာကဂရေရှိစေအဲ့လိုလှူလွန်းအားကြီးတဲ့အခါကျတော့သာသနာပအခါမှာအဲ့ဒီလောက်ကြီးကြီးကျယ်ကျယ်အလူမျိုးဆိုတာမရှိဘူးဘုရားအလောင်းတော်မို့လို့လှုပ်တာဒီလူကအဲ့တော့ဘယ်လိုဖြစ်လာလဲတဲ့တကြာမင်းကြီး နတ်ပြည်ကနေပြီးတော့လူပြည်ကိုကြည့်တဲ့အချိန်ဘာဖြစ်လို့ကြည့်တာတော့ဆိုတော့တရားမင်းကြီးရဲ့ပန်တို့ကဗလာအများကြောက်ပြန်တင်းလာတင်းလာတော့တရားမင်းကကြည့်တယ်ငါထိုင်နေတဲ့ကြောက်ပြန်ကြီးပူပြင်းတော့အချင်းကပြတယ်လူပြည်ဘာများထုထုဆန်းဆန်းဖြစ်နေတော့ဆိုကြည့်လိုက်တော့သာသနာပအခါကြီးမှာဘယ်သူမှမဟောရမပြောရပဲနဲ့သူ့တရားတရားနဲ့သူတနေ့ကို6သိန်းကိုလှူနေတယ်ဒီဝိတ္တရှသတိဟာ ဧကန္နရောတရားမင်းဖြစ်ခြင်းလို့ဒီကုသိုလ်ကောင်းမှုတွေလုပ်နေတာနဲ့တူတယ်ဒီနေရာမှာဘုရားတို့ပြည့်တိုင်တရားမင်းရဲ့အကြောင်းလေးကိုဘုရားနည်းနည်းလေးပြန်ပြောမယ်ဘုရားတို့ဟိုတက္ကပညာသုတ်တံမှာဟောထားပြီးသားသို့တော်စကားဆက်မိအောင်နည်းနည်းပြန်ပြောမယ်တရားမင်းဟာလူဘဝတုန်းကနာမည်ကမောင်မာခရတဲ့တရားမင်းနာမည်ဘယ်သူတဲ့မာခလူလေးတဲ့ဇွာနာမည်ကမဆလရွာမှာတကယ်ချင်း30နဲ့300ရှိတယ် ဖွဲ့လေးဖွဲ့ပြီးတော့ဘာလို့လဲလမ်းခင်းနေတရားတွေပြင်းနေဆောက်တယ်လူတွေတဲကိုဘို့လို့ဇယံတွေဆောက်လို့လေရေချမ်းအိုးတွေလှူတယ်တောက်ရုပ်အိုးစင်းတွေတဲတယ်ဒီကုသိုလ်ကောင်းမှုပဲတရားမင်းကလည်းဒါကြောင့်တရားမင်းဟာကုသိုလ်ကောင်းမှုလုပ်ခဲ့တဲ့ကာလတုန်းကသူလဲသာသနာပမှာလုပ်ခဲ့တာသူဘုံမှာလုပ်ခဲ့တာလေဖယံပွင့်တဲ့ခေတ်ကတရားမင်းမကြုံခဲ့ဘူးမောင်ကမာကလူလည်း အဲ့တော့သူကိုယ်နိုင်ကိုယ်ကသာသနာပမှာပဲသူကအလှူပေးခဲ့တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီဝိသရှသတိဟာလည်းပဲသာသနာပမှာအလှူပေးနေတာငါတရားစည်းစိမ်ကိုလိုချင်လို့နဲ့တူတယ်ဒီလောက်တောင်လုံးလေးကိုထောက်ရင်တော့မဲ့ညံဖုန်ညံအတွက်မဖြစ်နိုင်ဘူး
ပဲလို့မင်းညာဘုံညာအတွက်နိဗ္ဗာန်အတွက်မဖြစ်နိုင်လို့ဆိုတော့သာသနာပအချိန်ခါကာလကြီးဖြစ်နေတဲ့အတွက်ကြောင့်မို့လို့မတရားဖို့တရားနိဗ္ဗာန်တရားကဘယ်လိုနည်းနဲ့မှမရဟဲ့ဘူးတရားမင်းစည်းစိမ်ကိုလိုချင်လို့လှူတာနဲ့တူးတယ်အလှူရအောင်လုံးမှာပဲလို့ဆိုပြီးတော့ပြေးတိုက်တရားမင်းကဘယ်နဲ့လုံးလိုက်တော့လို့ဆိုတော့ဘုရားအလုံးတော်ကြီးဝိဒ္ဒရှာတထေးပိုင်သောစီပါဥစ္စာတွေကိုတကိုးနဲ့ဖ
ကိုယ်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 
ကျမဘသူမှမချမ်းတော့ကဲမချမ်းလဲနေကွာတို့ကတို့ချက်ပြုတ်ပြီးတော့လှူမယ်ဆိုပြီးကိုတောင်တွေကောက်ဖွင့်ကြည့်တော့လဲဆန်တဲ့သတိမှမရှိတော့ဆန်မရှိနေကွာဆွေရောင်းပြီးတော့လှူမယ်ဆိုဆွေသွားကြည့်တဲ့တက်တာတွေဆွေတစ်စက်မှမရှိတော့အဲ့ဒါနဲ့ဇနီးမောင်နဲ့နှစ်ယောက်ဘိတော့ပြေးတိုင်မနေ့မိုးလင်းတော့ပြောတယ်ဘုရားလောင်းတော့ဝိတ္တရှာကရတော်တွေကအလောင်းဒုက္ခဝတ္တိတစ်ခေတ်ကတော့ကြီးကိုက
ဘာမှမရှိတော့ဘူးဘယ်လိုရင်ဖြစ်ကုန်မှမသိဘူးအဲ့ဒါနဲ့အိမ်ရှိထွက်ကြည့်လိုက်တဲ့အခါကျတော့အိမ်ရှိမှာဝိရုပ်ပေးတိုက်သူတို့အိမ်မှာခိုင်းနေတဲ့လူတယောက်ကတစ်စင်းရဲ့တဘိုးတစ်ချောင်းရဲ့ကျိုးတစ်ချောင်းရဲ့အဲ့ဒါအိမ်ရှိမှာပြစ်ချထားခဲ့ပြီးတော့အိမ်ကနေထွက်သွားတယ်တတိယဒီတစ်စင်းတစ်ချောင်းရဲ့ကျိုးတစ်ချောင်းရဲ့တဘိုးတစ်ချောင်းရဲ့ပဲတွေ့တယ်ကဲ အဲ့ဒါဆိုလို့ရှိရင်ဒါတို့အင်္ဂမြည့်ရိတ်နေတဲ့လူရဲ့ပစ္စည်းပဲဖြစ်ရမယ်ခုမှငါသဘောပေါက်တယ်ငါတို့မြည့်ရှိပြီးတော့ရှောင်းလို့ရတဲ့ငွေနဲ့လှူမယ်တဲ့ဘုရားအလောင်းတော်ဝိတ္တရသတိမလှူရရင်မနေနိုင်တာဒီနာနေ့အထကံကာလနာပဟံတံဟရာပေသိ ဣဒ္ဓဒါနံဘုဒ္ဓံကာမောဂရိတံတံဟရာပေတုံဗတ္တိအမတ္တပြိနိဗ္ဗာန်ကိုတုမကွာကြွလွှမ်းမိဟုစိတ်သရာလွမ်းမှလို့ဣဒ္ဓအဘိဓါခံဟောမာတဲ့ဟိုချက်နမအဟံငါဟဲ့ပါမတိအာဇာနိဟုသာဂိထူးခြားငါယောက်ျားသည်အမိရှေ့ကအဖြစ်စင်တဲ့ဣဒ္ဓအမှန်အဖြစ် ဣဒ္ဓကံကာလံဘဝတလျောက်ပြင်းမြောက်လောက်သောကာလပါလုံးဒီနာနီတောတောင်တလွန်လဲရမြားနိုင်ပေါ့ပွားရှင်သာမြတ်အတန်တန်တို့ကိုနတ်တဟရာမေတိကိုယ်တိုင်ကြုံကုန်အာအင်ထုတ်၍ရိတ်နှုတ်ကိုရာမဆိုထားနှင့်အဟုတ်စိတ်သေးအိမ်မထဲတော်မှာမလွဲဧကံဖြစ်ဟန်လွန်ထူးမရိပ်ဘူးပါဣဇာကုသိုလ်ပြုယံ အမမမရနေမာတော့ဒါနံဘဝအလီလီပါရမီအထွတ်ဌာနဝုကောဘုဒ္ဓံလူရစေလူရစိတ်တံပြင်းပြင်းထန်ထန်နဲ့ကာမောဖြစ်ပွားစေတနာတရာပုံမှုပြုလုပ်လို့သည်ဖြစ်၍ဒီနာနီတောတောင်တနွားလျာမြားနိုင်ပေါက်ပွားရှင်သာမြတ်အတန်တန်တို့ကိုသဟာရပေသုံး ကိုယ်တိုင်ကြိုးကုန်အာရင်ထုံး၍ရိတ်နှုတ်ခြင်း၌တရိတ်တံလူရန်စိတ်စောတရာသောဖြင့်ပြုလုံးပါတော့မယ်လို့အဝေါ်စာကောင်းစွာမသွေပြောကြတော်မူလိုက်ပါပေတည်း။ရှင်မဒုက္ခဝတိတဲ့ငါဟိုတုန်းကဆိုရင် မျက်ရည်ကိုယ်လို့စိတ်တောင်မကူးခဲ့ဘူးအိမ်မက်ထဲတော့မမက်ခဲ့ဘူးတထည့်ပဲမျက်ရည်လေးပဲဒါပေမဲ့လို့ယခုကာမတော့ဒါနဟုတ်ကိုနေစဉ်နေတိုင်းလူနေကြဒါနဝကြီးကိုငါမဖြတ်ချင်တဲ့အတွက်ကြောင့်ဟိုလို့ငါကိုယ်တိုင်မျက်ရည်ပဲတဲ့ဘုရားလောင်းတော်ကြီးတခါတည်းပြောဆိုပြီးတော့ပေးတိုင်အဲဒီမှာကြိုးရယ်တစ်စင်းရယ်တဘိုးရယ်ထမ်းပြီးတော့တော်တဲ့သွားလို့မျက်ရည်တဲ မျက်နှထုံးရလာတယ်မျက်ဘယ်နှထုံးရရှေ့မှာတထုံးနောက်မှာတထုံးထမ်းပြီးတော့ပြန်လာမောမောအသက်ကလည်းကြီးပြီ
Eri bana emyane thoma Parana di miyo yema thwa biro Miyane nuhare Muere dhe ema thwa biro yaone Yaolo yalare pasane Wechan chabyo biro Lure Siddhanatara diyaga adeniro Yaucha biro lure Mibore piyanjiro sariya thamega mishibya ใช่มั้ยทีนี้ตะนี้တော့အောက်နေလာဦးနှစ်ဖင်ကသွားပြန်တယ်ရိတ်ပြန်တယ်ပဲရလာရအောင်ရောင်းပြီးတော့လှူပြန်လာပဲအဲ့ဒါနဲ့တို့တို့ပြောဆိုဘေးသတ်တည်း6ရက်မြောက်သွားပြီဘယ်နှစ်ရက်လဲ6ရက်မြောက်သွားပြီ9ရက်မြောက်တဲ့နေ့ကျတော့နေ့တိုင်းမှာသမင်းမှာမစားဘယ်နဲ့ရေပဲတောက်ပြီးတော့နေရတာမြက်ရောင်းလို့ရတဲ့ပတ်စံမှန်သမီးအကုန်လုံးဝယ်ချမ်းချက်ပြုတ်ပြီးတော့လှူလှူပြစ်နေတော့ဟာ ရဲတော်တဲ့ရန်အလောင်းဒုက္ခဝတိကလည်းပါရမီဖြည့်ပဲဆိုတော့ကန့်ွယ်ခြင်းခန့်တားခြင်းဘာတခုမှမလုပ်ဘူးသူလည်းလိုက်ပြီးတော့ဘုရားလောင်းတော်ကြီးနဲ့အတူတူပဲအငတ်ခံနေတဲ့ဒါနဲ့6ရံမြောင်းတဲ့နေ့ကျတော့ဘုရားသခင်အရင်နေပြတ်ပြီးတော့မြက်ထမ်းလာရှစ်တထုံးနောက်တထုံးရိုက်တိရိုက်တို့ရိုက်တိရိုက်တို့ရိုက်တိရိုက်တို့နဲ့အဲ့ဒီမှာကစင်းရိုးမှတင်ဘုရားရဲ့ ဖယားလောင်းတော့ဝိသျာကြီးမူပြီးတော့လဲတဲ့အစာကလည်းမစားရနေကလည်းဘူးမျက်စိတွေပြန်ပြီးတော့ဘေးသတ္တိဘာမှမမြင်တော့ဘဲနဲ့ဖယားအလောင်းတော့ဝိသျာတထေးဟာကစင်းရောပေါ်မှာပြစ်လဲတော့မျက်ထုံးကြီးကသူ့ပေါ်လာဖိနေတာအဲ့ဒါလည်းမတွန်းနိုင်တော့ဘူးအားမရှိတော့ဘဲနဲ့အဲ့ဒီလိုဖြစ်နေတဲ့အချိန်မှာဘေးသတ္တိရဲ့ဝိသျာတထေးကိုနောက်ကနေမျက်ခြင်မပြ တကောက်ကောက်လိုက်ကြည့်နေတဲ့တရားမင်းကကောင်းကင်ယံကနေပြီးတော့မတ္တယလို့ဘွားကနေပေါ်လာတယ်ပုရိအရာတိဒါနံနိခယဓမ္မောတထံတတ္တနတရိယပရံဒါနံဘောခာယတတ္တဒိဋ္ဌေယော Bhagavati Ovidasya Tathiji Pure Shikharunga Dhanani Mana Chaukhu Siman Pyulaya Dakhu Dattayngwe Chau Dainogo Radhi Neya Daina Dharapshu Pwe Alupega Bhavivi Dharandata Neya Daina Dharapshu Pwe Alupega Dottay Tathiji Ah Khayadamo Sivu Ammette Ousabhye Pyong Kongsoya Jindavodhi Ahoti Kongso Ammette Pshikhe Bhabibi Parayakuma Nau Acheyauka Bhava Alili Parami Atho Dhanna Voko Nadariya Dada Bhoibhyu Aye Shuyye Mappe Luge Nyaa Evo Iro Mappe Luge Rishito Tadadho Pekan Lugan Dhanan Ghamo Chobhan Sao Dhitin Tathiri A Paga Sute Usabhyamya Dodi Taitheyo Khanama Sai Pengo Atai Aumai Aka Muyo Agalo Aima Pilayam Kurama Machayale Aho Sevyan Chobha Chomya Yue Dina Jago Yadari ဝိဒ္ဓကျတထေကြီးတဲ့တင်ဟာတနေ့တနေ့ကိုချောင်းသိန်းကုန်ချောင်းသိန်းကိုလှူခဲ့တယ်အဲ့အဲ့ဒီလိုလှူခဲ့လို့ကိုဥစ္စာပစ္စည်းတွေကုန်ခန်းသွားပြီအမမာကဘေးတတ်တဲ့လှူလို့ကုန်တာမဟုတ်ဘူးတရားမင်းဖြောက်ထားတာလှူလို့ကုန်တာမဟုတ်တာတရားမင်းဖြောက်ထားတာတရားမို့လို့သင်္ဃာကိုဂရိတခုပေးတယ်နောင်ကိုမလှူတော့ဘာဘူးဆိုခြင်း တဲ့အိမ်မှာငကိုရှိတဲ့ဥစ္စာပစ္စည်းတွေကိုဆယ်ခန်းတိုးငါတကိုးနဲ့လုပ်ပြီးမယ်မလှူဘူးလို့ဂရိပေးပါအဲ့ဒီလိုတရားမင်းကြီးကမေးတဲ့အခါကျတော့မှဘုရားလောင်းတော်ဝိသျာတထေကြီးကသင်ဘယ်သူလဲငါအလှူကိုလာပြီးတော့နှောက်ရှက်တာသင်ဘယ်သူလဲပြောဆိုတော့ငါတရားမင်းပဲတဲ့ဩအံ့ဩပါတရားမင်းရဲ့ Kukurai me dhanan kao mo di. Pyo lo khe bhi ro.
Nabima. Sadumahari Tawarina, Nanapomu, Soyara, the Jamini Sine Tane. Pashilo, Tumia Kudu, Kamu, Loda, Lamino, Pape Neadale, Tasi Neadale. They go right the Yasi, they know Kazane, Adesura, Dana, Joe Bigelo. Dana Mapune, Aluma Benelo, Tami Nijin, Turogong, the Yetim Hobahu. Amadamo, Audan Javi, they lure down here, Long Yogo Malohu. Jamin, Tente, Ozzy, Akonabe. So, but the Jamin are coming and the Jeep. I said, Yomano, did the healing hour or Sunni, we did the healing hour. Eight of Payalo, no, you got a Jamin. ငါဆင်းရဲရင်ဆင်းရဲပါစေအလူကတော့မပြတ်မကွက်ဆက်ဆက်ပြီးတော့နေတိုင်းနေတိုင်းသူနေမှာပါပဲလို့အလူနောက်မဆိုးဘူးဆိုတဲ့အကြောင်းကိုဘုရားလောင်းတော်ဝိသေသာတထေကြီးမိန်တော်မူလိုက်တဲ့အခါကျတော့မြတ်ထုံးအောက်ကနေပြီးတော့ဒီစကားပြောလိုက်တော့တရားမင်းကအောတော်တယ်ဘုဒ္ဓထေကြီးတရားတလောက်တောင်တေလူမျိုးဝါဖြစ်နေတဲ့ဂျာကနေပြီးတော့ လူမဲလူမဲလူမဲနဲ့တကယ်ကလုံနေတာဘာကိုလိုခြင်းလို့ဘာကိုတောင်းတပြီးတော့ဘာကိုရည်မှန်းပြီးတော့ကုသိုလ်ကောင်းမှုတွေလုံနေပါသလဲလို့ကောင်းမြတ်ရဟန်းနေပြီးတော့မေးတဲ့အခါမှာတက္ကတံပဋ္ဌေယိတဝါနာနာကသိဒ္ဓနာပါရမီဗုဒ္ဓတံပဋ္ဌေယိတဝါနာအာကသိဒ္ဓနာပါရမီ ဘောဓကတရားမလင့်စကားဖြင့်တဲ့ဩဇာမင်းအံပါရမီမူခါကားပြည့်၍ပါရမီမူခါကားပြည့်၍စောင်းရန်စုတွင်အာယုံမြည်သည့်ငါတထေသည်ဒါနပါရမီမြင့်မြတ်သူအပေါင်းသူတော်ကောင်းတို့နှင်ထောင်းအားရပြုလုပ်ကြသည့်သာဃအလီလီဒါနပါရမီကို တက္ကတံတရားမြင့်အဖြစ်ကိုပဋ္ဌိယတဝနာမတော်မတန်ကြံပန်တွေးစတောင်းကတလည်းနာဂသိစိတ်အညာဇာလူအများကဲ့သို့တရားရင်ချောရှင်းရှင်းမြောရဲမတော်မဟုတ်အကျံနှုတ်ဖြင့်ပြုလုပ်ခဲ့သည်မဟုတ်ပါဗုဒ္ဓတံဒေသလေးတံတရားမှန်ကိုဧကံတိလိဖျားဖြစ်ကို ပါရေတဝနာမျိုးမျိုးတွေးစားတောင်းတာတလည်းဒါနပါရမီမြင့်မြတ်သူအပေါင်းသူတော်ကောင်းတို့နှင်ထောင်းအားရပြုလုပ်ကြသည့်စာခအလီလီပါရမီကိုအကသိတကြံနေမည်စေနှစ်ထွေပေါင်းလျက်မကောင်းခြင်းအဖြစ်ရန်ကိုတသက်မှန်ငါမကြောက်ပြီဟုဒူးထောင်းလို့အညမခံ တရားမင်းကြီးတဲ့ငါကုသိုလ်ကောင်းမှုပြုတယ်ဆိုတာကတရားစီစဉ်ကိုတောင်းတပြီးတော့ပြုတာလည်းမဟုတ်ပါဘူးနတ်စီစဉ်ကိုတောင်းတပြီးတော့ပြုတာလည်းမဟုတ်ပါဘူးငါဒီသဗ္ဗညုတညံရဖို့လို့သစ္စာ၄ဌံဧကံတိပြီးတော့လောကသုံးပါးမှာဘုရားဖြစ်ဖို့လို့ရည်ရွယ်ပြီးတော့ဒါနပါရမီကိုငါဖြစ်ခြင်းနေတာပါတရားဘာဘာညာညာလူမင်းနာမည်ဗြဟ္မာမင်းနေရဖို့ရည်မှန်းပြီးတော့လောက်တာမဟုတ်ပါဘူးလို့ အဲ့ဒီလိုပြောလိုက်တဲ့အခါကျတော့မှဘုရားသားရဲ့တရားမင်းရင်ထဲကအလုံးကြသွားတယ်။ဒါကြောင့်မင်းကအော်အေးအေးအေးဓမ္မလို့ရှိရင်သူဟာငါနေတဲ့တာဝရိဏနဲ့ပြီးမှတရားမင်းဖြစ်နေရောက်လာဖို့လို့ရည်ရွယ်ပြီးတော့လုပ်တာမဟုတ်ဘူး။တရားစီစဉ်ကိုမင်မောပြီးတော့လုပ်တာမဟုတ်ဘူး။ဘုရားစုပန်ပြီးတော့လုပ်နေတဲ့ပုဂ္ဂိုလ်ပဲ။ဆိုပြီးတော့ဘုရားသားရဲ့ဒီတော့မှတရားမင်းကဝမ်းမြောက်ဝမ်းသာနဲ
ตะเถจีจ้องกงอตันเล่นเนี่ยตัดไปไล่ตาอั้นเอ็นนี่เปลี่ยนไปล่ะเด้ตะจาเสกุล่ะบดุเสกุล่ะอั้นเอ็นเปลี่ยนนี่แหละพะยันลงน้อวิทยาตะเถจีโกตะจาเมงกะตะคาเรจ้องกงละคลีเนี่ยต้องจีตัดเล่ตาก็โหญะทุ่งจามาปี้ดิ
ဖျားလောင်းတော်ဝိတ္တရှင်တထေးရဖျားလောင်းတော်ဝိတ္တရှင်တထေးရမြတ်ထုံးကြီးကိုပြန်ပြီးတော့တောင်းနိုင်နေတဲ့အားတွေပြန်ပြေးလာအဲ့ဒီအားတွေပြန်ပြေးလာပြီးတော့တရားမင်းကြီးတဲ့ကျေးဇူးတင်ပါရဲ့နေအောင်တထေးကြီးကိုထပ်ပြီးတော့ကုညီတရားရှိသေးတယ်တထေးကြီးအိမ်ပြန်သွားရင်တထေးကြီးရဲ့အိမ်မှာဥစ္စာပစ္စည်းတွေကိုရောင်းနေ တဲ့တာတွေပြန်ပြီးတော့ဖွင့်ကြည့်ပါအဲ့ဒီချိန်မှာပစ္စည်းဥစ္စာတွေအကုန်လုံးပြည့်စုံနေပါလိမ့်မယ်ဓမ္မကြီးငကိုတော့ငါပစ္စည်းတွေဘယ်လိုဖြစ်တာလဲငါဖြောက်ထားတာဩော်တရားမင်းကြီးသင်ဖြောက်ထားတာလားဟုတ်တယ်အခုပြန်သွားရင်ဥစ္စာပစ္စည်းတွေ22မယ်ဥစ္စာပစ္စည်းတွေဘယ်22မယ်အေးတနေ့ကိုချောက်သိန်း6သိန်းနဲ့လှူတာဒီကနေ့ပြန်ရောက်သွားရင်တနေ့ကို23လှူတဲ့တနေ့ကို23လှူ23ကောင်းအောင်လှူပါလှူနိုင်အောင်လည်းငါကကိုကြီးမဲစောက်ရှောင်းမဲလို့တရားမင်းကြီးကအဝါစာကောင်းစားမဲ့သွေးဂတိစကားပြောချလိုက်ပါပြီတော့တည်းပေးသားရေဖယံလောင်းတော်ဝိသရှာတထေးကြီးကိုတရားမင်းကဂတိပေးတယ် ခါတိုင်း6သိန်းကို6သိန်းကိုလှူနေတာအခု23သိန်းကိုလှူလိုက်တော့တေဥစ္စာပစ္စည်းတွေမယုတ်အောင်မဆုတ်သွားအောင်ငါဘေးကနေပြီးတော့ကိုကြီးဝိုင်းလို့မိုင်းမှာပေးမယ်စောက်စောက်ပေးမယ်လို့တရားမင်းဂတိခံပြီးတော့နတ်ပြည်ပြန်တယ်တရားဂတိခံပြီးတော့ဘယ်ပြန်တယ်တရားမင်းဂတိခံပြီးတော့နတ်ပြည်ပြန်တယ်သွားတော့ဘုရားလောင်းတော်ကအောက်ကနေကြည့်တော့ဩော်တရားမင်းကြီးပြန်သွားပြီတရားမင်းကြီးပြန်သွားပြီ တန်းနဲ့အိမ်ပြန်သွားအိမ်ပြန်သွားတဲ့အခါကျတော့ဒုက္ခဝတိရေအမလေးကြာလိုက်တာကျွန်မစိတ်တွေပူလိုက်တာဘယ်လိုဖြစ်တာလဲဘယ်လိုမှမဖြစ်ဘူးငါကစည်းရုံးမှာမြတ်ထုံးပြီးပြီးတော့မူးပြီးတော့လဲတာမျက်လုံးတွေပြားပြီးတော့ငါမူးလဲနေတာအဲ့ဒီအချိန်မှာတရားမင်းရောက်လာတယ်တရားမင်းရောက်လာပြီးတော့ငါ့ကိုကုသိုလ်မလုပ်ဘူးဆိုရင်ပစ္စည်းဥစ္စာတွေဆယ်ဆတိုးအောင်လုပ်ပေးမယ် တန်းနဲ့မပြုတ်နဲ့တော့ငါမေးတော့ဟာငါကမရဘူးပြုတ်မှာပဲတိုးပြင်းတော့မတိုးပြင်းနေငါအလှူလာမတန်းနဲ့ရေရေသာလှူဗါရလည်းပြေးသားရေလှူမဲ့ရေရေသာလှူမဲ့ဘာငါလာမတန်းနဲ့ကုသိုလ်ကောင်းမှုကိုအနောက်ဆက်လာမပေးနဲ့ဆိုပြီးတော့တရားမင်းပြောလိုက်တော့တရားမင်းကငါမေးတယ်တထေးကြီးတဲ့သင်ကဘာကြီးရွယ်ချက်နဲ့ကုသိုလ်ကောင်းမှုလုပ်တာလဲလို့မေးလိုက်တဲ့အခါကျတော့ငါကဗုဒ္ဓတံဘုရားရှိခိုးလိုခြင်းလ
ကိုယ်တော်ကြီးကိုတို့မရှိဟုတ်တကိုယ်တော်ဖြင့်အုပ်စိုးတော်မှုကိုလည်းကိုယ်တော်ကြီးလာတယ်ကွာငါပြောလိုက်သေးတယ်ဒီနေ့ကိုဆန္ဒသိကုံလှူတဲ့ဥစ္စာပြည့်စည်တဲ့သူဖွဲ့ထားတာနဲ့ပြန်ပြီးတော့ဟောပေးမယ်တဲ့ရှင်မရေလံသွားကြည့်ရအောင်ဘုရားတော်တော်ဝိသေသာတထေကယေတော်တရားအလောင်းဒုက္ခဝတိတထေကတော်ကြီးကိုခေါ်လို့ ကိုယ်တော်နေသွားဖွင့်ကြည့်တော့ဇဘာတွေဆန်းနေအကုန်လုံးအပြည့်ဟာကဲအပြည့်ပြည့်စည်တဲ့အကုန်လုံးပြန်ပြည့်နေပြီအပြည့်ပြည့်စည်တွေသွားကြည့်ကြအောင်ဆိုပြီးတော့တိန်းထားတဲ့စိန်တွေရွှေတွေထည့်ထားတဲ့တင်တာကြီးသွားဖွင့်တော့အကုန်လုံးတစ်ခါတည်းပြည့်စံနေတာအဲဒီတော့မှဘုန်းကြီးတို့ပြင်းသားရေဖရာလောင်းတော်ဝိသေသာတထေးကြီးနဲ့တထေးကတော်ရသောတရားအလောင်းဒုက္ခဝတိတထေးကတော်ကြီးတို့သည် ဥစ္စာပစ္စည်းတွေထုံနှုတ်ပြီးတော့တနေ့ကိုဆက်နှစ်သိန်းကုန်လှူတယ်တနေ့ဘယ်လောက်လှူလဲဒါပေမဲ့လို့ပြည်သားတွေဖရာသားတော်တန်ဃာတော်တွေကိုလှူရတာမဟုတ်ဘူးတဲ့သာသနာပမှာလှူပေးတာသာသနာတွင်လားသာသနာပလားအခုလို့တရားရှုမှတ်နေတဲ့သီလကုန်သမာဓိကုန်ပညာကုန်နေတဲ့ပြည့်စုံတဲ့ယောဂီသူတော်ရှင်တွေကိုလှူရတာမဟုတ်ဘူးတဲ့ ဒါပေမဲ့လို့ဘုရားတို့ပြေးတိုင်းဌာနဆိုတာကတော့ဘယ်မှာပဲလှူလို့သာသနာတွင်မှာပဲလှူလို့သာသနာပမှာပဲလှူလို့လှူရတာအကျိုးကတော့ပေးမယ်နဲတာနဲ့များတာကွာမယ်သာသနာတွင်မှာလှူရတဲ့ကုသိုလ်ကညောင်စေလေးလောင်လှူပေမဲ့လို့ညောင်မင်းကြီးလောင်ရနိုင်တယ်သာသနာပမှာလှူတဲ့ကုသိုလ်ကတော့ညောင်မင်းကြီးလောင်လှူပေမဲ့လို့ညောင်စေလေးလောင်ပဲရနိုင်တယ်ဘာဖြစ်လို့တော့ဆိုတော့အလှူခံပုဂ္ဂိုလ်ကသံဃာမဟုတ်လို
ဒီလာသမားကြီးပညာဖျားသာသနာတော်ဝင်ထမ်းနေတဲ့
Paripati Padanarogo went handy, Yogi, Tudo Sendo, Tini Yogi, go down in the white talking so Midazu Lure, Sondanadi, Nadana, Twin, Lude, Balure, eh? In Dalana, remember, Luya, de Lukamu, Habieta, de Sudano, Idame, Bonyan, Bodinanada, Bisio, Hotu, Bodinani, Taubam, and Chipade, the German season, Melo Jimu, Lojanala. Maloji, the Yansi, the Malo Malay, Yamamin, Sidney, and Maloji, Yaman, Biman, the way we were said, Jim, and the Mio Mio, Dalai, say, Machaya, who Yaman Shit. And at the window of Ninazu, the Jikudo Kamu, Loyal, and Swan, Ajao, Menya, Bonya, Bodinya, Niva, Yaya, Baloilo, Bodinya, Ajon, Bury, Gane, Lude, Kudo, Eddie, Swan, Modena, Puema, Dine, Ponido, Hore, Tayadi, Ye, Ye, Da, Lu, the Jaku, Leme, Parele, Ye, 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 Dine, Nazuma, Kudo, Kamu, Peroma, Noma, Sule. Goma Jalu, Toso, Toso, Malone, Gona Lara, Goma Beda, Dodo Leva, Goni, Donio Dema, Batama, Ago, Lulo Gona, Payan Simone, Lulo Gona, Vajele, Ed Dolo Gona, Loma Jal Gomara, Bejan Gona, Doda Jal Gomara, Loma Jal Gom, Doda Jal Gone, Lurego, Ed, Loma Jal Gom, Doda Jal Gone, Gomio, Piaga, Machijubu. Lulu Gone, Alum Yoga, Dalin, Lova, Nin, Jan Kudo, the young Gone, Shilo, Eddie Kudo, Yogo, Paya, Suzu, the Chi, Judo, Mubarello, Sagina, Bari, Wogina, Yadanina, Dayokaya, Dizam, Badama, Kayova, Badado, Dama, Dadina, Sagina, Yadana, Dondam, Kankaya, Jogo, Yogo, Yonji, Manadi, Shit. Nyanyi chen dwe soje bega lula nyanyao Kayo sa pisi es son tau lo mako me kongkha ya jini lagao Paribhagi na sa ye woye chama yene niye adwa yame pyephe Sese anye donso ya jinyao Kayo sa kongkha ya jini lagao Yadani na sa mibe yebe adwa dwa bijao ma e naibwe Andare jayao ye pyasi ya jinyao Kayo Sabhisi Asong Tanglo Mabome Kong Khanya Jindhi Lagao Idido Kaya Siwa Osa Eima Mana Pya Pya Bong Sang Kong Khan Jindho Di Tayo Dongyo Dongsa Dongmaru Bhavidi Tethan Toshlu Kong Sa Kong Vijang Kong Akong Dongma Thotaya Dodin Padama Kayo Sabhara Shwen Lam Pelu Dhanwe Kong Khan Jindho Dalayam Tamada Dina Dana Daya Jima Goin Dimi Veda Daya Mubhaya Miyadi Bada Dwa Akao Zawa Dazo Parama Zoya Lo Shemyo Jita Piti Shalaya Abhyabhyan Lohgara Thau Shinkha Aau Mimya Sait Dwa Adana Shin Thau Bhoga Di Juye Chi Jura Mu Abhabe Dari Paya Chichura Mure, Lulu Kone, Lumyogo, Dine, Yogi Udande, Namaido Kenso, Midazu, Luya, Bibi, Eda Koslure, Gudo, Kamu, Jigo, Hamia, Wanda, Shepido, Jigudo, Suzu, Povagado, Mutadoa, Nanda, Kone, Yaja, Vase, Lumida, Damia, Shawi, Vido, Amia, Weyame, Palo Amale, Amia, Weyame, Taja. เยเยดาหลุบากุตุก้าวหมู่ปรมานอมสุปานะพะย่าลองดอจีดอมมาตะจามินเส้นมิดอกูยะเดดาปุญญีโลกก็พะย่าลองบ่ห่อเตด้วยจองโหลตะจามินดอเส้นเนี่ยมาเส้นแม่ปิยะตายนักก็ดอเส้นเส้นล่ะหุล่ะเออบะมียะดออะยะดีละก็บะมียะดอสีวาองค์สัมมะมียะดออะสาวอะชอกพုံเมซุยุคกะซุอากากะซุโลกบะละนะมินีดิก็เลยเวถ้าจองพุญญีโลเยเสชะละคามาดีนัดดิโหเลอะเหมอะเวเลเวตะลามเวกูล่ะ ลูโรตะเนเปชิเมนัตโตตะเนตะจามิงะเยตะเนยะมะเมดอจองนะตองจองนะบุมะซุยุคกะซุอากะกะซุไอ้จองนะฉันจองนะมวยะกุล่ะเอ้กุตุก้าวมุโตตรุอะเมียเวตรุกะละตารุรีขอถ้าจองมะเมียะเดยันเตตะกะมะเมียะดออะสาวชอกติยะเกบูเดโซดาโกพะย่าศีกอรอเมียกะพะย่าผิดดออะลาวนอบวะกะ
ဒါနဲ့ပတ်သက်ပြီးတော့ဟောတာကျွန်တော်တို့ရေရေသာလူကြရေရေသာလူတကြခုလိမ့်မယ်လို့ဘုရားရှင်ကိုရောင်မြတ်ဒီဟောဒီဝိဒ္ဒရှဇတ်တော်ကိုဟောတော်မူပြီးတော့ဇတ်တော်ပေါင်းနဲ့အခါကြတော့ဘောဓိတတ်တော်ထိုအခါကဝိဒ္ဒရှဝိဒ္ဒရှတထေတိတိတဲ့အာငါဘုရားဒီကြားရှင်ကိုရောင်မြတ်ကအဲ့ဒီဇတ်တော်ပေါင်းနဲ့အခါကြတော့ ကျွန်တော်တို့အဲ့ဒီတော့ငါဝိဒ္ဒရှတထေတိငါဘုရားဖြစ်ခဲ့ဘူးလေဒုက္ခဝတိလို့ခေါ်တဲ့တထေကတော်ကြီးဒီဒရာယခုခါမှာရသောတရားဖြစ်ခဲ့ပါပြီဒီလို့ဘဂဝံဘုရားရှင်ကိုရောင်မြတ်ကဇာတကံဇတ်တော်ကိုသမောဓာနေတိကောင်းစွာမသွေပေါင်းတော်မူလိုက်ပါပဲသတည်း ဇတ်တော်ပေါင်းလို့ပြီးတော့ယဟန်လေးလဲသာတို့ခေါ်ပြီးတော့ကိုเจ้าကိုပြန်ကိစ္စပေါင်းပြီးပြီတို့ယောဂီတွေလဲကိုเจ้าကိုပြန်ဇတ်ပေါင်းလို့ပြီးပါပြီတရားဒီတရားဒေသနာတို့ရဲ့အနှစ်သာရကဘာတော့ဆိုတော့ကုသိုလ်ကောင်းမှုကိုနောက်မဆုတ်ပါနဲ့ရဲရဲတင်းတင်းနဲ့တာလှူပါကုံမှာမကြောက်ပါနဲ့လို့ကုံမှာကြောက်လို့ရှိရင်ဘုန်းကြီးတို့ပြေးတိုင်လောဘဖြစ်လာနိုင်တယ် ဒါကြောင့်မို့လို့လောဘကိုနိုင်ရနှောင်းချောင်းဒါနကုသိုလ်ကောင်းမှုတရားတွေကိုဆွေးပူပြီးတော့အဲ့ဒီလောဘဒေါသမောဟတို့ဤကိလေသာကုန်ရန်ချုပ်ရန်ငြိမ်းရန်ဖြစ်သောမာအတ္တကတ္တမြတ်လာစွာသောနိဗ္ဗာန်ရှိပြီမြတ်ကြီးကိုဖျားတပိတော်တို့မိသားစုတွေဒီနေ့လှူရတဲ့ကုသိုလ်ကံအားစွမ်းပကားတို့ဖြင့်ရရပါလို့ဤရောက်ရပါလို့ဤလို့ပထနာအောင်ဆုပြုနိုင်ကြပါစေကုန်သတည်း ရေသက်တွန်ချအမြဝေလိုက်ကြသောလိုက်ဆိုအလုံးဤဓမ္မေပုံညာနိဗ္ဗာနတ္တပစ္စယောဟောတုအရှင်မယတပည့်တော်များသည်ကံကို၎င်းကံဤအကျိုးတရားကို၎င်းယုံကြည်ကြပါကုန်သည်ဖြစ်၍ ရုံကြည်ကြပါကုန်သည်ဖြစ်၍သရဏဂုံသုံးပါးနှင့်၅ပါးသောသီလတော်မြတ်တို့ကိုကျင့်သုံးခံယူစောင့်တည်ပြီးလျင်ချမ်းမြေ့ရိပ်မြိုင်ကြောင်းတိုက်တွင်၌တရားအလုတ်အထုပ်၍နေကြကုန်သော ရန်သာမဏေယောဂီသုတော်ဇင်တို့၏သီလဂုံသမာဓိဂုံပညာဂုံတို့ကိုအာယုံပြု၍ဥတောင်းတင်ဒေါခင်းစိုးမိသားစုတို့မှာတဏိတာ အလှူတော်ကိုပေးလှူပါကုန်၏ရှင်ဖေယသမတပဘဝဟောင်းကိုဆွံ့၍ဘဝတည်သောကြောင်းတော်လေးပြီးသောယရဏသုံးပါးကိုလေးစားလေးရှိသောဥမြင့်သိဤလူနန်းနိဗ္ဗာန် ဒုံတံသောသံသာတို့ကိုခံစားနိုင်ပါစေခြင်းအကျိုးငါရည်မှန်း၍နဝကမ္မအလှူတော်မူစေတနာသုံးတံပြထမ်း၍လူတံပါဤရှင်ဖေယ ဤကောင်းမှုတို့ကြောင့်တပည့်တော်များသည်ဩနာသေးရေဒုက္ခပေး၏တင်ဝေရအမှန်ဤနိဗ္ဗာန်ကိုလင်မြန်စွာရောက်ပါစေသာအရှင်မြတ်ဖရာယနေ့ယခုပြုပြုသမျှ ကုသလာဤအဖို့ပါကားကိုအထူးအားဖြင့်
Hello.